ခုဗီဒီယိုကို YouTube မှာကြည့်ရှုနေရဆိုရင် VPN ခံပြီးကြည့်ရှုဖို့နဲ့ Subscribe လုပ်ပေးဖို့မေတ္တာရက်ခံပါတယ်။ဦးကျော်မျိုးသူ B.Ed Blog post for blog post Lee You-mi, a Korean student, came to Myanmar under the KOICA Overseas Volunteer Program, became friends with Tuza-ang, a teenage girl. Lee You-mi, a Korean student, Korea လူမျိုးကျောင်းသူတဦး came to Myanmar, မြန်မာနိုင်ငံသို့ရောက်ရှိလာခဲ့သည် under the KOICA Overseas Volunteer Program. Quaker ပင်လယ်ရချာစေတနာဝန်ထမ်းအစီအစဉ်အောက်တွင် and became ပြီးတော့ဖြစ်လာသည် friends တငယ်ချင်းများ with သူစားအောင်နှင့် a teenage girl ဆယ်ကျော်သက်မိန်းကလေးတစ်ယောက်ကိုရီးယားလူမျိုးကျောင်းသူတစ်ယောက်ဖြစ်တဲ့လီယူမီက Quaker ပင်လယ်ရချာစေတနာဝန်ထမ်းအစီအစဉ်ဖြင့်မြန်မာနိုင်ငံသို့ရောက်ရှိလာခဲ့ပြီးဆယ်ကျော်သက်မိန်းကလေးသူစားအောင်နှင့်တငယ်ချင်းတွေဖြစ်လာခဲ့တယ်Neither of them could speak the other language. Neither of them could speak. သူတို့နှစ်ဦးစလုံးကမပြောတတ် the other's language တခြားတစ်ယောက်ဤဘာသာစကားကိုသူတို့နှစ်ယောက်စလုံးကတဦးရဲ့ဘာသာစကားကိုတဦးမပြောတတ်ကြပြီ However, communication was going well as they could communicate with each other in English. However, သို့တော်လည်း communication ဆက်ဆံရေးက was going well အဆင်ပြေသည်as တော့ကြောင့် they could communicate သူတို့ကဆက်သွယ်သည် with each other တဦးနဲ့တဦး in English အင်္ဂလိပ်လိုဒါပေမဲ့တဦးနဲ့တဦးအင်္ဂလိပ်လိုပြောဆိုတာကြောင့်ဆက်သွယ်ရေးကအဆင်ပြေကြတယ်Tuza addressed Lee-you-mi as Lee-you and the later called Tuza-ang. Tuza က address Lee-you-mi as Lee-you-mi ကိုခေါ်သည် Lee-you and the later ပြီးတော့ဒုတိယတစ်ယောက်က call Tuza-ang ကိုခေါ်သည်အောင်ဟုTuza က Lee-you-mi ကို Lee-you လို့ခေါ်ပြီး Lee-you က Tuza-ang ကိုအောင်လို့ခေါ်တယ်A few weeks later, the Korean girl said, I feel a bit uncomfortable when you call me Lee. A few weeks later, ရက်တစ်ပတ်အနေငယ်ကြာပြီနောက် the Korean girl said, ကိုရီးယားသူလေးကပြောသည် I feel a bit uncomfortable. ကျွန်တော်အနေငယ်နေရခက်သည် when တော့အခါ you call me Lee. သင်ကကျွန်ုပ်ကို Lee ဟုခေါ်သည်ရတတပတ်အနေငယ်ကြပြီးနောက်ကိုရီးယားသူလေးကမင်းငါကိုလီလို့ခေါ်တဲ့အခါငါအနေငယ်အနေရခတ်တယ်လို့ပြောတယ် That's my family name ဒါကငါမိသားစုနာမည်လေး Please call me Yumi ကျေးဇူးပြုပြီး Yumi လို့ခေါ်ပါလား As a Myanmar girl who is learning English as a foreign language, she thought that her family name might be the last name. As a Myanmar girl, မြန်မာမိန်းကလေးတစ်ယောက်အနေနဲ့ who is learning သင်ယူနေသည့်English စကားကို as a foreign language နိုင်ငံခြားဘာသာစကားအနေနဲ့ she thought that သူမကထင်ခဲ့သည် her family name သူမ၏မိသားစုနာမည်က might be ဖြစ်နိုင်သည် the last name နောက်ဆုံးနာမည်အင်္ဂလိပ်ဘာသာစကားကိုနိုင်ငံခြားဘာသာစကားတစ်ခုအဖြစ်သင်ယူနေတဲ့မြန်မာမိန်းကလေးတစ်ယောက်အနေနဲ့ Lee You-mi ရဲ့မိသားစုနာမည်ကနောက်ဆုံးနာမည်ဖြစ်လိမ့်မယ်လို့သူစားအောင်ကထင်ခဲ့တယ်And the Korean girl also thought, as in her own culture, the family name of her Myanmar friends is Tuza. And Piro, the Korean girl, Korea Duliga, also thought Lebe Tingedi as Gedo in her own culture. Tumaye Kubayinji Mudri, the family name, Midazu Name, of her Myanmar friends, Tumaye Myamadangejin is Tuza ဖြစ်သည်ပြီးတော့သူမရဲ့ကိုယ်ပိုင်ရည်ကျူးမှုမှာကဲ့သို့သူ့မြန်မာတငယ်ချင်းရဲ့မိသားစုနာမည်က Tuza ဖြစ်လိမ့်မယ်လို့ကိုရီးယားသူလေးကလည်းထင်ခဲ့တယ် Each of them realized that their guesses were wrong and then became comfortable and happy with the name they wanted to be called. Each of them သူတို့တယောက်ချင်းစီက realize နားလည်သဘောပေါက်ခဲ့သည် that လို့ their guesses were wrongသူတို့ရဲ့ခံမှန်းချက်များကမှားသည် and then be now became comfortable and happy တတောင့်တတာဖြစ်ပြီးပျော်ရွှင်လာသည် with the name နာမည်နှင့် they wanted to be called သူတို့ကိုခေါ်စေခြင်းသောသူတို့ရဲ့ခံမှန်းမှုတွေမှားသွားကြောင်းတဦးချင်းစီကနားလည်ခဲ့ကြပြီးသူတို့ကိုခေါ်စေခြင်းနဲ့နာမည်နဲ့အတူတတောင့်တတာဖြစ်ပြီးပျော်ရွှင်လာကြတယ်In blog post 4
The two friends from different lands made wrong guesses about how a person should be addressed as they did not realize that each culture have its own naming system. In blog post 4, blog post 4 မှာ the two friends တငယ်ချင်း2ယောက် from different lands မတူညီသောနိုင်ငံများမှ make လုပ်သည် wrong guesses မှားယွင်းသောခန့်မှန်းချက်များ about နှင့်ပတ်သက်၍ how ဘယ်လို a person လူတစ်ယောက်ကို should be addressed ခေါ်သင့်သည် as သောကြောင့် they did not realize သူတို့ကနားမလဲ that though each culture has ယဉ်ကျေးမှုတစ်ခုစီမှာရှိသည် its own naming system ၎င်းတို့၏ကိုယ်ပိုင်အမည်ပေးစနစ် blog post 4 ၌ယဉ်ကျေးမှုတစ်ခုစီတွင်ကိုယ်ပိုင်နာမည်ပေးစနစ်ရှိတယ်ဆိုတာကိုနားမလည်ကြတဲ့အတွက်မတူညီတဲ့နိုင်ငံတွေမှာတငယ်ချင်း2ဦးကလူတဦးကိုဘယ်လိုခေါ်သင့်လဲဆိုတာနဲ့ပတ်သက်ပြီးမှားယွင်းတဲ့ခန့်မှန်းချက်တွေကိုပြုလုပ်ခဲ့ကြတယ်။ All these blog posts show that people from different cultures communicate messages and perceive the world around them differently. All these blog posts blog post အားလုံးက show that ပြသသည် people လူတွေ from different cultures ကွဲပြားသောယဉ်ကျေးမှုများမှ communicate ဆက်သွယ်သည် messages သတင်းစကားတွေကို and perceive ပြီးတော့မြင်သည် the world around them သူတို့ပတ်ပတ်လည်ရှိကမ္ဘာကြီးကို differently ကွဲပြားစွာကွဲပြားတဲ့ယဉ်ကျေးမှုတွေမှလူတွေကသူတို့ပတ်ပတ်လည်ရှိကမ္ဘာကြီးကိုကွဲပြားစွာမြင်ကြပြီးသတင်းစကားတွေကိုဆက်သွယ်တတ်ကြတယ်လို့ blog post တွင်အားလုံးကပြသနေတယ်။ Intercultural communication involves not only an interaction between people from different countries, but also communication between subgroups or ethnic groups within the same country. Intercultural communication ယဉ်ကျေးမှုပေါင်းစုံအပြန်အလှန်ဆက်သွယ်မှုက involves ပါဝင်သည်not only ဒါမက an interaction အပြန်အလှန်ဆက်သွယ်မှု between people လူများအကြား from different country မတူညီသောနိုင်ငံများမှ but also လည်းပဲ communication ဆက်သွယ်မှု between အကြား၌ subgroups လူမျိုးစုငယ်တွေနဲ့ or သို့မဟုတ် ethnic groups လူမျိုးစု within the same country နိုင်ငံတစ်ခုအတွင်းရှိယဉ်ကျေးမှုပေါင်းစုံအပြန်အလှန်ဆက်သွယ်မှုကမတူညီတဲ့နိုင်ငံတွေကလူတွေကြားအပြန်အလှန်ဆက်သွယ်မှုသားမကနိုင်ငံတစ်ခုတည်းအတွင်းရှိလူမျိုးစုတွေနဲ့လူမျိုးစုငယ်တွေကြားဆက်သွယ်မှုတွေလည်းပဲပါဝင်နေ There are also differences in various aspects of cultural value, belief, rituals, norms, language, and symbol. There are ရှိသည် also လည်းပဲ differences ကွဲပြားမှုများ in various aspects of culturalယဉ်ကျေးမှုကဏ္ဍမျိုးစုံတွင် values တန်ဖိုးထားမှုများ belief ယုံကြည်မှုများ ritual ရိုးရာဓလေ့များ norms စံသတ်မှတ်ချက်များ language and ဘာသာစကားနှင့် symbol သင်္ကေတများတန်ဖိုးထားမှုတွေယုံကြည်မှုတွေရိုးရာဓလေ့တွေစံသတ်မှတ်ချက်တွေဘာသာစကားနဲ့သင်္ကေတတွေစတဲ့ယဉ်ကျေးမှုကဏ္ဍမျိုးစုံတွင်လည်းကွဲပြားမှုတွေရှိသေးတယ် Intercultural conflicts and misunderstandings may occur as a result of these differences. Intercultural conflicts and misunderstandings ယဉ်ကျေးမှုဆိုင်ရာပဋိပက္ခများနဲ့နားလည်မှုလွဲခြင်းများ may occur ဖြစ်ပေါ်လာသည် as a result of ကြောင့် these differences ထိုကွဲပြားမှုများထိုကွဲပြားမှုတွေကြောင့်ယဉ်ကျေးမှုဆိုင်ရာပဋိပက္ခတွေနဲ့နားလည်မှုလွဲခြင်းတွေဖြစ်လာစေတယ် To avert foxpaths or social blunder in any international communication, intercultural awareness should be raised. To avert ရှောင်လွှဲရန် foxpaths အနေထိုင်ပြောဆိုမတတ်ခြင်း or သို့မဟုတ် social blunder လူမှုရေးဆိုင်ရာမမှားသင့်သည့်အမှားတွေကို in any international communication မည်သည့်နိုင်ငံတကာဆက်ဆံရေးတွင်မဆို intercultural awareness ယဉ်ကျေးမှုဆိုင်ရာအသိဉာဏ်ကို should be raised မြင့်တင်ပေးသင့်သည်မည်သည့်နိုင်ငံတကာဆက်ဆံရေးတွင်မဆိုလူမှုရေးဆိုင်ရာအမှားတွေသို့မဟုတ်အနေအထိုင်အပြောဆိုမတတ်ခြင်းတွေကိုရှောင်လွှဲဖို့ယဉ်ကျေးမှုဆိုင်ရာအသိဉာဏ်ကိုမြင့်တင်ပေးသင့်တယ် This should certainly reduce social conflicts when two or more people of different nationalities or ethnic groups come into contact.
This should certainly reduce. ဤသို့လှုပ်ဆောင်ခြင်းကဧကံမှုချလျှော့ချပေးနိုင်သည် social conflicts လူမှုရေးဆိုင်ရာပဋိပက္ခတွေကို one သောအခါ two or more people နှစ်ဦးသို့မဟုတ်နှစ်ဦးထပ်ပိုသည့်လူများ of different nationalities မတူညီသောလူမျိုးများ or သို့မဟုတ် ethnic groups လူမျိုးစုများ come into contact တွေ့ဆုံဆက်ဆံသည်ဤသို့လှုပ်ဆောင်ခြင်းကမတူညီတဲ့လူမျိုးစုဒါမှမဟုတ်မတူညီတဲ့လူမျိုးနှစ်ဦးသို့မဟုတ်နှစ်ဦးထပ်ပိုပြီးထိတွေ့ဆက်ဆံလာတဲ့အခါလူမှုရေးဆိုင်ရာပဋိပက္ခတွေကိုကျင်းသေးလျှော့ချပေးနိုင်လိမ့်မည်